Okay, hello, my name is Chunga. My name is Chunga. Today, we are going to talk about the United Kingdom. Today, we are going to talk about the United Kingdom. Today, we are going to talk about the United Kingdom. Today, we are going to talk about the United Kingdom. Today, we are going to talk about the United Kingdom. Today, we are going to talk about the United Kingdom.လမဲစံဝိုင်းပြောင်းရှိမှာကျွန်တော်တို့ကလပ်တင်နေတဲ့ကစားမားတွေဝေယူနိုင်ရရှိတာဘသူတွေကိုဝေယူနိုင်ရရှိလဲဘယ်နေရာတွေကအဓိကလိုအပ်တာလဲဘယ်နေရာတွေကိုအဓိကဖြည့်ရှင်းတင်တာလဲဆိုတဲ့အကြောင်းလေးတွေကိုဒါကျွန်တော်ရဲ့တယောက်တည်းအမြင်အရပြောပြပေးသွားမှာပါလက်ရှိမှာထွက်ပေါ်ထားတဲ့ဒါ transfer ပြောင်းရွှေ့တင်တွေရလက်ရှိကျွန်တော်တို့ကလပ်တင်မှာဖြည့်ပြတ်နေတဲ့အနေအထားတွေရကျွန်တော်တို့တွေကဒါကျွန်တော်ရဲ့အမြင်လေးတွေကိုတုံးသက်ပေးသွားမှာပါဆိုတော့ညီကိုတို့ကလည်းညီကိုတို့ရဲ့ဒါအချင်းမြင်လေးတွေကိုကျွန်တော်ကွန်မန့်လေးတွေမှာရေးသွားပေးလို့ရပါတယ်ဒါကတင်ဗီဒီယိုမဟုတ်ဘူးဆိုတော့ညီကိုတို့အနေနဲ့တင်မှာနားထောင်နေတဲ့ညီကိုတွေတွေ့လဲဒါဘေးမကုန်ရအောင်လို့ဒါကြိုပြောမိတာပါဒါတင်မဟုတ်ပါဘူးဒါကျွန်တော်တို့လုံးဝဆွေးနွေးချက်တည်တံ့ချက်ပေါ့ဗျာကိုထင်ရလေးတွေဒါကိုကလက်တင်နဲ့ပတ်သက်ပြီးတော့ဘယ်နေရာတွေပြင်ဆင်နေတယ်ဘသူတွေကိုခဲတင်နေဘယ်နေရာတွေကတော့ဒါအဓိကဇန်နဝါရီပြောင်းရွှေ့မှာခေါ်ယူရမယ့်နေရာလေးတွေဆိုပြီးတော့ပြောပြပေးသွားမှာပါဆိုတော့ဇန်နဝါရီပြောင်းရွှေ့ကလည်းဗျာမကြာခင်မှာရောက်လာတော့မယ်ကျွန်တော်တို့ကလက်တင်ကကစားမားတွေအများကြီးနဲ့တရင်ထွက်နေတယ်ဒါကတော့ထုံးစံပဲဒါကတော့ United တင်ကိုသွားဖျက်လို့တော့မရဘူးဘာလို့လဲဆိုတော့ဇန်နဝါရီပြောင်းရွှေ့ညပြည်ပြောင်းရွှေ့တွေရောက်တိုင်းဘေးကစားမားနဲ့နီးစပ်နေပြီးတဲ့ဟဲ့ဘေးကစားမားတွေကဘလို့ဖြစ်နေပြီးတဲ့ဟဲ့ဆိုပြီးတော့တရင်တွေအများကြီးတက်လာခဲ့တယ်တမကပါတရင်တွေတိုင်းဖြစ်သွားခဲ့တဲ့တရင်တွေလည်းရှိတယ်တရင်တွေတိုင်းဖြစ်မလာခဲ့တဲ့ဟိုအခြေအနေတွေလည်းရှိခဲ့တယ်ဆိုတော့ကျွန်တော်ဇာမဲဇန်နဝါရီပြောင်းရွှေ့မှာလည်းဒီလိုမျိုးပုံစံတွေအများကြီးမြင်တွေ့ရဖို့ရှိတယ်မှန်တယ်ပြောလို့ရှိရင်ကျွန်တော်အနေနဲ့တော့ဇန်နဝါရီပြောင်းရွှေ့မှာကျွန်တော်တို့ကလပ်တင်ကကျွန်တော်ရဲ့အတွေ့အမြင်ရပါတော့လက်ရှိနေထားရကျွန်တော်တို့ကလပ်တင်ကနီးပြပြီသူအိုလီဂနာဆိုရှယ်ကိုလည်းဆက်ထားမယ်ဆိုတဲ့အခါကျွန်တော်တို့ကလပ်တင်မှာဆိုရှယ်လိုချင်တဲ့သူတွေကိုခေါ်ပေးဖို့ပဲဒါပေမဲ့ဆိုရှယ်လိုချင်တဲ့လူတွေကိုခေါ်ပေးဖို့ကဖြစ်နိုင်လားဆိုတော့လည်းမဖြစ်နိုင်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကလပ်တင်မှာကစားမထွက်မဲ့စီမှာပတ်စံရနှုံးကအရန်နေနေတယ်ဗျတော်တော်လေးကိုနေနေတယ်ကျွန်တော်တို့ကအရင်နှုံးကပြီးခဲ့တဲ့နေ့တွေကပြီးခဲ့တဲ့ဒီဘက်လောက်ကအော်ပေါ့ပါကတော့ငါတို့တင်ကရောင်းချနိုင်တော့မေး exam ကိုရောင်းချပြီးတော့ရတဲ့တန်း90နဲ့နောက်ထပ်အိတ်ဆိုင်ပြီးတော့ကွာတခြားလိုအပ်တဲ့နေရာလေးတွေကိုအမှန်တကယ်ဖြည့်ဆင်းတင်ကြမယ်ဆိုပြီးတော့ကျွန်တော်တို့တွေကမျှော်လင့်ထားခဲ့ကြတာကလပ်တင်ကိုဝေဖန်တုံးသက်တဲ့ Gary Neville Rio Ferdinand တို့ဘာတို့ကလည်းအကုန်လုံးဒီလိုမျိုးပဲထင်ထားခဲ့ကြတာဒါပေမဲ့ညီကိုတို့တည်တာတိုင်းပေါ်ပါကိုခေါ်ယူမဲ့ကလပ်တင်ကလည်းနှစ်သင်းပဲရှိတယ်ပေါ့နော်အဲ့ဒီနှစ်သင်းလုံးကလည်းခေါ်ယူဖို့အတွက်ငွေတန်း90ကိုလုံးဝမပေးနိုင်ဘူးဆိုတဲ့အခါမှာကျွန်တော်ကလပ်တင်ကရောင်းချဖို့အခက်အခဲရှိသွားတယ်ဆိုတော့သူ့ရဲ့ agent ဖက်တီကောင် Ryanola ကလည်းပြောချင်ရည်စုပြောပြီးတော့နောက်ဆုံးကျမှနွေရည်ပြောင်းရွှေ့မှာထွက်ခွာမှာဖြစ်မယ်ပေါ်ပါလိုကစားမမျိုးကိုဒါဟောကြီးကြီးမားမားပြောင်းရွှေ့တစ်ခုကိုဇန်နဝါရီလိုနေပါတဲ့အချိန်ကာလလေးမှာဒီရဲလုပ်ဖို့ဆိုတာကတော်တော်လေးကိုဒီလုပ်ဖို့ကအဆင်မပြေဘူးပါညာဆိုပြီးတော့ပြောသွားတော့တေးကြတယ်ကျွန်တော်တို့ကပေါ်ပါကိုလက်မလွတ်ရတာဘူးဇန်နဝါရီပြောင်းရွှေ့မှာဆိုတော့ပေါ်ပါကိုရောင်းချပြီးတော့ရမယ့်ငွေကလည်းမျှော်လင့်လို့မရတာဘူးပြီးခဲ့တဲ့နွေရည်ပြောင်းရွှေ့တွေကညီကတို့ကိုကျွန်တော်တင်ဆက်ပေးခဲ့တဲ့အချိန်မှာကျွန်တော်တို့ကလပ်တင်မှာတန်းနေရကြအောင်ရှုံးပုံနေတယ်ပုံမှန်လည်းပတ်တဲ့ငွေကြီးတွေကလည်းဒါပေါ်တော့ရာဂန်တို့အများကြီးရောကြသွားခဲ့တာဖြစ်လို့အင်းစပွန်ဆာချက်ဘရလာကတောင်းပါနောက်ထပ်စာချုပ်တန်ကို6လပဲတူးထားတယ်ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလပ်တင်နဲ့ဒါဇန်နဝါရီပြောင်းရွှေ့မှာငွေကြီးအများကြီး3လပို့လို့မမြင်ဘူးပြီးလို့ရှိရင်ဇန်နဝါရီပြောင်းရွှေ့မှာလူကစားမခေါ်ယူဖို့အတွက်ကျွန်တော်တို့ဒီကလုံးဝ priority ဦးစားပေးနေရဆိုလို့ပြီးတော့ဒါကျွန်တော်တို့အမှန်တမ်းပြောလို့ရှိရင်နှစ်နေရာပဲရှိတယ်ကျွန်တော်ပရိသတ်တွေလိုချင်ကြတာကဒီ3နေရာဒါပေမဲ့အမှန်တကယ်ကလပ်တင်းရဲ့လက်ရှိမှာထွက်ထားခဲ့တဲ့3နေရာဆိုလို့ကျွန်တော်2နေရာပဲရှိတယ်အဲ့ဒါကညာတောင်ပံကစားမတစ်ယောက်ရဲ့ဗဟုနောက်ကန်ကစားမတစ်ယောက်ရဲ့ဒါပေမဲ့ကျွန်တော်တို့ရဲ့ပရိသတ်တွေအားလုံးမြင်ကြတာကမာရှယ်ကတိတ်ပြီးအသုံးမကျတာဖြစ်တဲ့ဒီပေါ်လက်ရှိမှာအိုင်ဒင်ကာပါနီရှိတော်လဲပဲပေါ့နော်ကျွန်တော်တို့ကလပ်တင်ရဲ့ပရိသတ်တွေကတိုက်စီမှုဆစ်ဆစ်ရဲ့ဗဟိုနောက်ကန်ကစားမတယောက်ရဲ့ညာတောင်ပံဆစ်ဆစ်တယောက်ရဲ့ဆိုပြီးတော့ကျွန်တော်တို့ညှို့ဝမ်းထားခဲ့ကြတယ်ဆိုတော့ဒီ3နေရာကိုကြည့်ပြီးတော့အမှန်တကယ်ရောကျွန်တော်တို့တွေကဘယ်နေရာကိုတကယ်ဖြည့်ရှင်းတင်တာလဲတကယ်ရောဘယ်နေရာကကစားမကအမှန်တကယ်ဝယ်ယူတင်တာလဲဘယ်သူကတော့မဝယ်ယူတင်ဘူးလဲဆိုတော့အကြောင်းလေးတွေကိုကျွန်တော်အနေနဲ့ဒါဆွေးနွေးပြသွားမှာပါဆိုတော့လက်ရှိမှာကျွန်တော်တို့ကဇန်နဝါရီပြောင်းရွှေ့ဆိုတာညီကိုတို့ကျွန်တော်တို့သိထားတဲ့အတိုင်းပဲတက်လာပဲရတယ်ညီရည်ပြောင်းရွှေ့3လ4လလောက်ရှိတာတောင်မှကျွန်တော်တို့ကလပ်တင်ကဒီအပြောင်းရွှေ့ကိုပြကိုလိုချင်တဲ့ကစားမတယောက်မှမရရှိခဲ့ဘူးဆိုတော့အဲ့လိုမျိုးအနေထားကြီးတောင်မှကျွန်တော်တို့ကဒီဘောနောဒီဘယ်သူမှမရခဲ့တဲ့ခါမျိုးမှာဇန်နဝါရီပြောင်းရွှေ့မှာကျွန်တော်တို့မျှော်မှန်းထားတဲ့ကစားမတွေအများကြီးရောက်လာဖို့ကတော်တော်လေးကိုခဲရင်နေပြဆိုတော့ကလပ်တင်းကနေကစားမတချို့ထွက်ခွာကောင်းထွက်ခွာသွားနေတယ်ရောင်းချကောင်းရောင်းချသွားနေတယ်အငှားချကောင်းအငှားချသွားနေတယ်ဒါပေမဲ့ကလပ်တင်းကိုဝင်လာဖို့ကကျွန်တော်မြင်တော့နှစ်ယောက်ထက်ပိုပြီးတော့မမြင်ဘူးပြဘာလို့လဲဆိုတော့နံပါတ်1ကျွန်တော်တို့တိုက်စစ်မှုစစ်စစ်နေရာပြောရအောင်ဆိုတော့တိုက်စစ်မှုစစ်စစ်နေရာမှာကျွန်တော်တို့ကလပ်တင်မှာအင်မတန်ကိုလိုအပ်နေတာဒါပရိသတ်တွေအားလုံးမန်ချက်စတာရင်းတင်ရဲ့ညီကိုတွေအားလုံးဝေဖန်တုံးသက်သူတွေအားလုံးအလန်ရှီယာတို့ဖာရီနန်တို့ပေါ့စကိုတို့ဂယ်ရီနေဗီတို့ကစားအကုန်ပြောထားပြီးသားဒါပေမဲ့လက်ရှိမှာယူနိုက်တက်တင်ရဲ့လက်ရှိနေထိုင်ရာလက်ရှိညီပြဖြစ်သူအိုလီဂနာဆိုရှယ်ရဲ့အနေထိုင်ရာတည်ကြတဲ့လုံးဝသူတိုက်စစ်မှုစစ်စစ်ခေါ်မှာမဟုတ်ဘူးဒါပေမဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ကလပ်တင်မှာလက်ရှိမှာပေါ့နော်မေဆန်ဂရင်းကိုသူတိုက်စစ်မှုစစ်စစ်ပြောအဖြစ်သုံးလို့ရတယ်ဘာလို့လဲဆိုတော့တိုက်စစ်မှုဆိုတဲ့အတိုင်းပဲသူကလုံးဝတကူကောင်းဆန်နေဗျာဒါတိုက်စစ်မှုတွေရဲ့တဘာဝပဲကျွန်တော်တို့အတွက်ပြောလို့တော့မရဘူးဒါပေမဲ့ဆိုရှယ်ကသူ့ကိုညာတော်မှာထုတ်ကစားနေတဲ့တော်တွေမှာတော့ဒါအတင်းလိုက်စုပဲမှုကိုသူကစားတင်တာပေါ့ဒါပေမဲ့လေပေါ့နော်တိုက်စစ်မှုစစ်စစ်တရားရဲ့စေတဲ့ကညီကိုတို့အားလုံးသိတဲ့အတိုင်းပဲဒါကိုသွင်းမှုပဲဆိုတဲ့ကမှမေဆန်ဂရင်းကလုံးဝကိုသွင်းချင်နေတယ်ဆိုတော့ဆိုရှယ်ကလည်းပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်ရက်လောက်ကပြောကြားချက်တွေရမေဆန်ဂရင်းကလည်းတိုက်စစ်မှုစစ်စစ်ပြကစားနိုင်တယ်ဘာလို့လဲဆိုတော့သူကအကယ်ဒမီမှာလုံးဝ Central 49လုံးဝကိုပေါ့နော်ဒီ forward တိုက်စစ်မှုတယောက်စစ်စစ်ပြကစားလာတဲ့ခါမှာဆိုရှယ်ကသူ့ကိုအသုံးပြုလဲရည်ရွယ်ထားတယ်ပြီးလို့ရှိရင် Edison Company ကိုလည်းကျွန်တော်တို့ကဂိုးတွေတွင်းပြနေတယ်ဆိုတော့ဒီကစားမကလည်းပွဲစဉ်နေတိုင်းဇက်တိုက်ကစားဖို့တော့မရှိဘူးဒါပေမဲ့ဥမာပြ5ပွဲတစ်ခါတော့3ပွဲတစ်ခါတော့ဒါလိုမျိုးလေးတွေကစားလို့ပေါ့
ဒီကသူကအတုံးပြွားတော့အတုံးပြနေတယ်ဒါပေမဲ့အဲ့ဒီတဲ့ကမနီကသူပါခဲ့တဲ့ပွဲတွေထဲမှာကိုတွင်းယူတယ်ပြီးလို့ရှိရင်အခွင့်အရေးတွေအများကြီးရရှိအောင်လုပ်ပေးတယ်ဆိုတဲ့ခါမျိုးမှာသူ့ကိုလည်းတုံးချဖို့နေပါပြီသူစိုးချကစီစဉ်ထားတယ်။ဒါပြင်နောက်ထပ်တယောက်ဖြစ်တဲ့အန်တိုနီမာရှယ်ကလည်းကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲနံပါတ်6တိုက်စစ်မှုစီစဉ်နေရာမှာလုံးဝကစားလို့ရှိရင်အင်မ
ဒီပြပီတူ ኡရီဂినల్ ဆိုကြကတော့ကျွန်တော်အနေနဲ့ဆက်လက်သုံးပြနေအောင်မှာပဲသူကတော့ဘာလို့လဲဆိုတော့လက်ရှိမှာအန်တိုနီမာရှယ်ဘယ်လောက်ဖြစ်ပေါ်တော့ဒီအဆုံးသက်ဆွဲနေပြီလိုအပ်နေပါစေသူကတော့သူ့ကိုပဲဒိုင်ကန်သုံးပြမှာပဲမေဆန်ဂရင်းကိုဒုတိယဦးစားပေးသုံးချင်ကောင်သုံးလိမ့်မယ်သူကတော့ပထမဦးစားပေးဖြစ်သုံးသွားလိမ့်မယ်လို့ကျွန်တော်တို့မြင်မိတယ်ဆိုတော့လက်ရှိကျွန်တော်တို့ကလပ်တင်မှာဇန်နဝါရီပြောင်းရွှေ
င်ကရင်းဟုရှိမယ်ဆိုတော့အဲ့ဒီတွေကမှတယောက်ကပုံမှန်ကတော့အရန်ကိုထိုင်နေမှရမှာပြီးလို့ရှိရင်နှစ်ယောက်ကတော့ဒါတိုက်စစ်မှုစစ်စစ်ရဲ့ညတော်မှန်ကစားမတယောက်ရယ်ဆိုပြီးတော့ပွဲထွက်နေမှာပဲလက်ရှိမှာတော့ဘာလို့လဲဆိုတော့တိုက်စစ်မှုကစားမစစ်စစ်၃ယောက်ဒီကိုနှစ်ယောက်ကိုအရန်ကုံထိုင်ခိုင်းတာတော့ကျွန်တော်အနေနဲ့မလုပ်တော့ဘူးလို့ထင်တယ်သူကိုယ်တိုင်ကလည်းလက်ရှိမှာအဲ့ဒီစင်ကာဝါနီကိုအသုံးပြုဖို့ကြည်ရထားပြီမဲ့ပရိသတ်ဒီအားလုံးကလည်းအဲ့ဒီကာဝါနီကိုသုံးမှာကာဝါနီကိုသုံးမှာဆိုပြီးတော့ပြောထားပြီမဲ့ဈာမအဖြစ်သူကဒဏ်ရာပြဿနာကြီးကတကြောင်အသက်ရွယ်ကြီးကျင်းလာခဲ့တာကြောင့်ဆိုးကြကလည်းပွဲတိုင်းထုတ်လို့မဖြစ်ဘူးဆိုတာကိုသိတာကြောင့်သူအနေနဲ့မနက်ပြောလို့ရှိရင်အန်တိုနီမာရှယ်ကိုဦးစားပေးပြီးတော့ပဲကျွန်တော်တို့ကဆက်သွားအောင်မယ်ဆိုပြီးတော့ကျွန်တော်ကတော့မြင်မိနေတယ်။ဘာလို့လဲဆိုတော့ဆိုးကြပြည်သူကရင်ကပြောထားတာကိုအန်တိုနီမာရှယ်နေနဲ့ဒီတက်ပုံမူပြီးတော့အဆုံးသက်ဆိုရင်ဒီကအများကြီးတိုးတက်လာဖို့ဆိုလို့ရင်ပွဲကစားတင်နေအများကြီးလိုတယ်တိုက်စစ်မှုစစ်စစ်ပဲကစားဖို့အများကြီးလိုရဲဆိုပြီးပြောထားတယ်အသေးကြတယ်။လက်ရှိမှာဆိုလို့ချင်းကျွန်တော်တို့ကလတင်ကငွေတို့တည်တဲ့အတိုင်းဈေးကွက်ထဲမှာလည်းဘယ်တိုက်စစ်မှုမှစိတ်ဝင်စားတာချင်းမရှိဘူး။ညာတော်မှန်ကစားမတွေစိတ်ဝင်စားတယ်၊ကွင်းကစားမတွေစိတ်ဝင်စားတယ်၊နောက်ခံကစားမတွေစိတ်ဝင်စားတယ်၊ဘယ်တော်မှန်ကစားမတွေစိတ်ဝင်စားတယ်၊ညာနောက်ခံကစားမတွေစိတ်ဝင်စားတယ်အများကြီးစိတ်ဝင်စားတယ်တိုက်စစ်မှုစစ်စစ်ကိုတယောက်မှစိတ်မဝင်စားဘူးကျွန်တော်တို့လက်ရှိမှာလာစားပြီးပြီးတော့ပွဲမကစားခိုင်းရတဲ့ UDN EGA လိုကလည်းဇန်နဝါရီမှာပြန်မယ်တရုတ်ကိုဆိုတော့အဲ့ဒီကစားမ၃ယောက်ကိုပဲဆိုရှာကဒီတရားစီလုံးမှာအသုံးပြုသွားဖို့ရှိနေတယ်ဆိုတော့ကျွန်တော်တို့မျိုးလင်းနဲ့တိုက်စစ်မှုစစ်စစ်ဆိုတာကနွေရီပြောင်းဇန်နဝါရီပြောင်းရှိမှာရောက်လာလိမ့်မယ်လို့ကျွန်တော်ကတော့မထင်မိဘူးအားလင်းဟာလန်ကလည်းလုံးဝအဆင်မပြေဘူးဗျာညီကတို့အားလုံးတည်တာတန်းဟာလန်ကိုရရှိဖို့ဆိုတာကလက်ရှိမှာဈေးကွက်တန်းကြီးက80လောက်ရှိနေတာသူ့ရဲ့စာရုပ်ထဲမှာထည့်ထားတဲ့ဒုံမွန်တင်ကချုပ်ဆိုထားတဲ့ယော်ကြီးကသာအလောက်ပတ်ဝန်းကျင်ပဲရှိတာပေါ့ဗျာဆိုတော့သူ့ကိုခေါ်ယူဖို့ကလည်းဒီမီနိုရိုင်ဟိုလာနဲ့အဆင်မပြေဘူးဆိုတဲ့ခါကျတော့ကျွန်တော်တို့ကလက်တင်ကတည်ကြတဲ့အားလင်းဟာလန်ကလည်းအဆင်မပြေဘူးနောက်မယ့်နေ့ကျွန်တော်တို့ကလက်တင်ရဲ့ပရိသတ်ဒီအများကြီးသဘောကျတာကဒါဒိုမနစ်ခဲလ်ဗတ်လီဝင်ပါကျွန်တော်တို့အနေနဲ့ဇန်နဝါရီပြောင်းရှိမှာစိတ်ချဒိုမနစ်ခဲလ်ဗတ်လီဝင်လိုကစားမမျိုးကိုခေါ်ယူဖို့ကအင်မတန်ကိုခက်ခဲတယ်နံပါတ်1ကစားမပြောင်းရွှေ့လာခြင်းလောက်အောင်ဒီကျွန်တော်တို့ကချန်ပီယံလိဂ်ကံရတဲ့အနေထားမျိုးမှာမရှိတော့ဘူးဇန်နဝါရီပြောင်းရွှေ့မှာကစားမတွေကိုပြောင်းရွှေ့စေခြင်းနဲ့ဆိုလို့ကျွန်တော်ကအမှန်တမ်းပြောရရင်ချန်ပီယံလိဂ်တို့ဘာတို့နဲ့လက်ရှိကလပ်တင်းရဲ့အနေထားဇယားအနေထားတို့ဘာတို့ကနေကျွန်တော်တို့ကဆွဲခွဲရတာဗျအဲ့ဒီတတိယမြောက်ကျမှာလာစာတွေကဘယ်လောက်ပြီးမှဘောနက်စ်တွေကဘယ်လောက်ပြီးမှမင်းပြောင်းလာမလားဘာညာဆိုပြီးတော့ဆွဲခွဲရတာဒါပေမဲ့လက်ရှိအနေထားမှာသူကလည်းအန်ဆလော့တီရဲ့နံပါတ်1လက်ဆွဲပွဲတိုင်းလိုပွဲထွက်ပြီးနေခုလက်ရှိအတွင်းကိုအများဆုံးသင်းမှာလည်းထိဆုံးကနေပြီးတော့သူကအတွင်းကိုတွေတွင်းယူပေးထားတယ်ဆိုတော့ဒီလိုအနေထားမျိုးမှာကျွန်တော်တို့ကလတင်ကလည်းဒါကျွန်တော်တို့ညုံမှန်းကျင်တဲ့တိုက်စစ်မှုစစ်စစ်ကလည်းမရဘူးဆိုတဲ့ကတည်ကြတယ်ကျွန်တော်တို့ကလတင်ကဆိုးရှားကလည်းလက်ရှိမှာဝဲဖို့ဘူးတိုက်စစ်မှုတူဟိုမှစိတ်ဝင်စားဘူးဆိုတော့တည်ကြတယ်ဇန်နဝါရီပြောင်းချိန်မှာကျွန်တော်ရဲ့အမြင်ရတော့ဒါတိုက်စစ်မှုစစ်စစ်တရားကိုဝဲယူသင့်ပေမဲ့ပေါ့နော်ဆိုတော့ဘယ်သူမှမဝဲဘူးဆိုလို့ချင်းကျွန်တော်တို့အနေနဲ့ဒီတိုက်စစ်ကစားမ3ယောက်အနေနဲ့ရောရှေ့ဆက်လို့ဖြစ်နိုင်လားညီကတို့တည်တဲ့အတိုင်းပဲလက်ရှိမန်ချက်စတာစီးတီးမှာဆိုလို့ချင်းလည်းစာဂျီအိုဂွဲရူးကဒဏ်ရာရနေပြီပဲသူရှိတယ်ဖာရန်တော်ရက်ရှိတယ်ဂါဘရီယယ်ဂျေဆုရှိတယ်တော်တော်လေးကိုသုံးဆွဲလို့ကောင်းတယ်တော်တော်လေးကိုအည်တွေးပြည့်တဲ့ကစားမတွေလီဗာပူးမှာဆိုလို့ချင်းလည်းပြန်တိုက်စစ်ကစားမ3ယောက်ဖြစ်ဘယ်လိုပြောမလဲဆိုတော့ဆာလာရှိတယ်မာနေရှိတယ်ဖာမီနိုရှိတယ်ဒီဂိုဂျူတာရှိတယ်ဒီဘောက်အိုရီဂီရှိတယ်ကမ်ပနီမာတာကူမီမီနာမီတို့သူကတော့ဘေးဖက်ထားပါတော့ကျန်တဲ့ကစားမတွေတကယ်ကိုဆရာကြီးတွေကြီးပဲချက်စီတမဆိုလို့ချင်းညီကိုတို့ကြည့်ပါအိုလီဗာဂျီရူးဆို5ဘောက်တွေပြန်တွေ့နေတယ်တီမိုဗာနာရှိတယ်ပြီးလို့ရှိရင်ဒီတောင်မှမှာဆိုလို့ရင်ပြောလို့ရှိရင်တမ်မီအီဗရာဟန်ရှိမယ်တောင်မှနှစ်ဖက်မှာရှိလို့ရှိရင်လည်းဒါဟာဂိမ်းစီရဲ့တို့ခရစ်စတန်ဘူလီစစ်တို့တကယ်ကိုကောင်းတဲ့ကစားမတွေကြီးပဲဆိုတော့လက်ရှိကျွန်တော်တို့ကလပ်တင်မှာဒီ3ယောက်နေကိုကျွန်တော်တို့လက်ရှိနေထားရမာရှယ်ကာဗာနီဂရင်းဟုဒီ3ယောက်နေရောကျွန်တော်တို့ဒီလာမယ့်နှစ်တွေမှာဖျက်တမ်းလို့ရပါမလားဒီအခု2020 2021ခုနှစ်ဒီဘောလုံးရာသီဆိုတာကကလပ်တင်တိုင်းလူတို့ကအားရဖြစ်ထားတာညီကိုတို့သိတယ်ဗျာဆိုတော့ကျွန်တော်တို့ကလပ်တင်ကလက်ရှိမှာလုံးဝစိတ်မဝင်စားတာဘူးဘယ်တိုက်စစ်မှုစစ်စစ်ကိုမှစိတ်မဝင်စားဘူးဆိုတော့ကဒီအဲ့ဒီကမှ Orion Eagle လို့ကသူကလည်းတရုတ်ကိုပြန်သွားမယ်ဆိုတော့ကျွန်တော်တို့ကလည်းဒီမှာတိုက်စစ်မှု3ယောက်ပဲကျန်နေဆိုတော့ကျွန်တော်တို့ကလည်းဒီအမှန်တကယ်ရောဒီ3ယောက်ထဲနဲ့အလုပ်ဖြစ်မှာလားပေါ့တခါတလေမှ market ratio လိုအပ်ရင်ကစားလို့ရတာဟုတ်တယ်တကယ်လည်းကစားလို့ရတယ်သူဟိုမှာ3ဦးပြားသူ့ကိုအခက်မသိရင်ဒါပေမဲ့သူကအများအပြားကျွန်တော်တို့နဲ့ Marshall နဲ့သူနဲ့တွဲကစားတဲ့ခါမှာဆိုလို့ရတယ်သူက Ever လို့တောင်မန်ကိုထွက်ကစားတဲ့ခါမှာ Marshall ကပြည်ပဲပုံမှန်ပွဲထွက်ခင်ကြပြောတော့ညီကိုတို့အနေနဲ့ရောဘယ်လိုထင်လဲဒီတိုက်စစ်ကစားမှာ3ယောက်ဖြစ်တဲ့ Mission Green Edison Company Anthony Marshall တို့ကတတရားဒီလုံးကျွန်တော်တို့မှာလုံလောက်တဲ့အတွင်းကိုယူရယူပေးနိုင်ပါမလားအဲ့ဒီတင်ကာဗာနီကသူရရှိခဲ့တဲ့အတွင်းကိုတွေကိုအခွင့်အရေးတွေကိုဂိုးပြစ်ပြောင်းလဲနိုင်တာမှန်တယ်ဒါပေမဲ့သူကရောကျွန်တော်တို့လိုအပ်တဲ့ပွဲတိုင်းကိုကစားနိုင်ပါမလား
Jono eri deng kamani ku sayau laro nga pioge drube kizama ku mecha ibu baru de dro tu ye suwanyi ga imiden kaumu mime bige de sachi laro luma danya mutu nyine niya kone niya jo kana ku ma ya tare eri de jang biye jitinga le atong mubiu robu biu shi eta gale tong zato ni diri yadi ku jono ruga leshi ma chido ni piata biro tu ku miku ru yabi me sama ji pi duga leshi ma danya piata na jang daung ma bige de niga ma pau jono eri miu ni tayo ima eri deng kamani ga yo jono ru lu ete puesin dang ku diri yadi shau shi ni pi na imba mula entu ni ma shi gale tu ye Bolivia, asong te kaum mune suan saong yiku, jidia pumu tu te ang lo naim pamla. Mason Greenwood ga yo tu ye, ateng lai su pue zi biro lo saong mugu tu te ne jidia pumu tu te laim pamla. Suro tali di ku blue tin ne pono. Jino ting aro mana biro jin we ku we tin ne pia. Di jaisi musi ti tiao ka ma pimi ni ku lu de. Jino lu ga di babu ma chesta si di che si tu ne gap ku ni nai ne mia ni ne me ni bu ju ban ni de suru shin. Ama ne ge ku lu e pa le to. To di ngos babo ku lo suru shin. Suro lu e de pia ti de mula. Suro ni ku lu ni yo blue tin ne. ဒီတိုက်စစ်ကစားမှာ၃ယောက်ဒီကျွန်တော်တို့ကလပ်တင်ရဲ့ဒီယာတီတခြားလုံးသွားလို့ရပါမလားသူတို့စီကနေတွင်းကိုဘယ်နှကူလောက်ဒီကျွန်တော်တို့ဒီမျှော်မှန်းလို့ရမလဲတေချာတလောက်က၃ယောက်စလုံးကပွဲထွက်ခွင့်နေပုံမှန်ရနေမှာပဲဒါပေမဲ့ကျွန်တော်တို့ဒီလိုအပ်တဲ့တွင်းကိုဒီကိုသူတို့ဒီရပြီးနိုင်ပါမလားဆိုတော့ဒါကလေးစဉ်းစားကြပါပဲဘလူးဖန်နဲ့မှဖန်ဒီမပေးရင်ဖန်ဒီပေးမဲ့လူကတော်တော်လေးရှားတယ
twinguri pinai bamla sura tali di gu ni guru blu tine na si mu si si wayu tina exam atong ya gu jenaru ga ma wayu bene di exam atong ya di be twa le sura shin tru gu blau ti jenaru di myoman lo yam le sura chang ya di gu kuma ni ma wayang ma che pi twa ja ba na ru ku te ja ra ga ro tai si mu si si ga janwari pyaung shin ma kho yu ga long wa gu ma phit nai ma bu ba lo le sura klati ma ga sai win sa da le exam ta yaung ma ma shi lo ba sura sura na ru ku myan myan set twa ya yin nya taung ma exam ba sura jenaru klatin ga uligana so sha di ညတော်မန်ကစားမဖြစ်တဲ့ဂျီရန်ဆန်ဂျိုကိုအင်မီတန်လိုချင်နေတယ်ရှင်းရှင်းလေးသူပြောထားပေးတာဂျီရန်ဆန်ဂျိုသူ့ကိုခေါ်ယူကပြီးခဲ့တဲ့ရာသီကတန်းတရာဝန်ကျင်ခန့်ကြီးကုန်ကြသွားမယ်ဆိုတဲ့အခါမျိုးမှာဂျက်ဂရီလစ်ဂရီလစ်ကလည်းတန်းတရာလောက်ပတ်ဝန်းကျင်ကုန်မှာပဲဒါပေမဲ့လည်းကျွန်တော်တို့မခေါ်ယူနိုင်ခဲ့ဘူးဆိုတော့လက်ရှိအနေထားအရကျွန်တော်တို့ဒီပြီးခဲ့တဲ့နေ့ကတွေး
ကျွန်တော်တို့ကလက်တင်ကလက်ရှိမှာပေါ်ပါနေမယ်ဆက်သွားမယ်ဆိုတော့ဂရီလစ်ကလည်းရဖို့ကမကျိန်းသေးပြန်ဘူးမကျိန်းသေးပြန်ဘူးဆိုတာလည်းမသေးကြပြန်ဘူးဖြစ်နိုင်ဘူးအရန်ကိုအားနေတယ်သူ့ကိုခေါ်ယူဖို့ကကျွန်တော်ဟိုတနေ့ကပြောခဲ့လိုပဲဂရီလစ်ကိုတန်တရာတက်မှတ်ထားတာတန်တယ်ဟုတ်တယ်မှန်ပြီမယ်အသင်းကောင်းဆောင်စိတ်တရရှိတယ်ကလက်တင်တစ်ခုကိုခေါင်းဆောင်နိုင်တယ်သူကလည်းကြည့်
Fantasy Premier League မှာ top ပြောင်းတဲ့ဒီ Pitching Creation တွေဆိုတော့ Bruno Fernandes ရဲ့ Kevin De Bruyne ရဲ့ Jack Grealish ရဲ့ 3 ယောက်ပဲရှိတယ်ဆိုတော့ဒီလိုအနေအထားမျိုးတွေမှာ Grealish ကို immediate ခေါ်ယူခဲ့တင်ပေမဲ့ကျွန်တော်တို့တွေကမခေါ်ယူပြစ်ခဲ့ဘူးလက်ရှိမှာဆိုလို့ရှင်လည်းပဲခေါ်ယူဖို့ကအဆင်မပြေဘူးတန်တရာတော့သုံးရမယ်ဆိုတော့ညီကတို့အားလုံးသိတဲ့အတိုင်းပဲအဆင်ပြေမှာမဟုတ်ဘူးဇန်နဝါရီပြောင်းရွှေ့မှာတန်တရာရဲ့သုံးဖို့ဆိုတာကယူနိုက်တက်တင်ကတော်တော်ကြီးကိုအဆင်ပြေနေမှာရမှာကိုမင်နန်နီတိုက်ခတ်မှုရှိနေတယ်ကလပ်တင်းရဲ့ပုံမှန်ဝင်ငွေရောကြောင်းမှုရှိနေတယ
ကျွန်တော်တို့ကချလာနိုလူကိုလည်းစိတ်ဝင်စားထားတာညီကတို့အားလုံးတည်တယ်ဒါပေမဲ့ချလာနိုလူကလင်းနေတဲ့တန်စာကြောင့်ချုပ်ဆိုဖို့အတွက်အေစီမီလန်တင်းတဲ့သဘောတူညီပြီးအားရှိသွားပြီးဆက်ပြီးတော့စာချုပ်တင်တဲ့တုန်းမှာပြီးလို့ရှိရင်ဒါပေါ်တော့ဒီလီဗာကူဇင်တောင်မှဂဇာမလီပြည်တဲ့မူဆွာဒီယာဘီကလည်းကျွန်တော်တို့ကခေါ်ယူဖို့စိတ်ဝင်စားနေတယ်ဒါပေမဲ့အဲမဲလီဗာကူဇင်တင်းကလည်း 2023ခုနှစ်ဒီတန်တန်ရှိတဲ့စာချုပ်တွေကိုချုပ်ဆိုပြီးသွားပြီဆိုတော့ကျွန်တော်တို့အနေနဲ့ဝက်ဖို့တင်ကအစ်မိုင်လာဆာလိုဘာလိုကိုစိတ်ဝင်စားတဲ့ပါညာဆိုတဲ့တင်းတွေကတနည်းလေးလွင့်ပြန်ခဲ့ပြီဆိုတော့ကျွန်တော်တို့လက်ထဲမှာလက်ရှိညာညာတောင်မှဂဇာမားတယောက်ကိုခေါ်ယူဖို့ကအနည်းဆက်ဆုံးနဲ့စိတ်ဝင်စားမှုအမြင့်မားဆုံးကိုပြောပါဆိုလို့ရှင်ဂျက်ဂရီလစ်ပဲဆိုတော့ဂရီလစ်ကိုဝယ
ကျွန်တော်တို့ရဲ့လီဗာပူးတို့ Manchester City တို့ Chelsea တို့ Tottenham Hotspur တို့နဲ့ကွာနေတဲ့ gap ကိုလိုက်ပြီးတော့ညှိဖို့ကြံရွယ်နေတဲ့အချိန်မှာ ဒါပေါ်တော့ဖြစ်တဲ့နေရာတွေကိုဒါဖြည့်ထားရမှာဖြစ်ပေမဲ့လက်ရှိကျွန်တော်တို့ကလပ်တင်ရဲ့ငွေကြေးရဲ့အနေထားဒီပေါ်တော့ဒီ investment နဲ့တဲ့ပိုင်းရှင်တွေကိုပိုင်ဆိုင်ထားမှုရင်းနှီးမြှုပ်နှံခြင်းအသင်းပေါ်မှာပြန်လည်ရင်းနှီးမြှုပ်နှံခြင်းအသင်းပေါ်မှာအိပ်ဆိုင်ပြီးတော့မြှုပ်နှံခြင်းအားနေတဲ့အသင်းပိုင်းရှင်တွေကိုပိုင်ဆိုင်ထားမှုစီမံခန့်ခွဲမှုအားနေတဲ့ CEO အတူတက်ကိုပိုင
ဒီပေါ်အပြောင်းရွှေ့ရာသီဒီမှာအင်မတန်ကိုထိတ်ဆုံးကလှုပ်ဆောင်ပြီးမဲ့အကစားဒါရိုက်တာမရှိဘူးဒီကဒါရိုက်ကကျွန်တော်တို့ချိန်လို့မရဘူးဆိုတော့ကျွန်တော်တို့လက်ရှိနေထားဒီမှာဆိုလို့ကျွန်တော်ဒီလူတွေကလည်းဆက်ရှိနေမယ်ဆိုတဲ့အနေထားမျိုးမှာကျွန်တော်ကဂျက်ဂရီလစ်ကိုတေးကြတယ်ကျွန်တော်အပြောင်းရွှေ့မှာရမှာပေါ့ဆိုတော့ညီကိုတို့အနေနဲ့ရောဒါပြီးခဲ့တဲ့ညွာဒီအပြောင်းရွှေ့
ဒီနေ့ကျွန်တော်တို့ကတော့ဒီနေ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 ့ကတော့ဒ
ကျွန်တော်တို့ကတော့ဒီနေ့ကတော့ဒီကိုဗစ်19ရောဂါကိုပြန်လာတာဒီကောင်းကြီးကကြည့်တယ်မှာဗိုင်းစားရတယ်လို့မသိဘူးဗျာဒီကိုဗစ်တိုးတက်မှာကျွန်တော်တို့နားလဲရတယ်လေဘလုံးပွဲတွေအဲ့နားထားရဲ့ချင်းတိုးတက်မှာဒီကောင်းကြီးကပြန်လာတော့လူကောင်းကြီးကြီးဝဲသမီးကတုံးထားတယ်ဆိုတော့အဲ့လိုမျိုးဆိုတော့ဂရင်းလူမျိုးခန္ဓာကိုယ်ကြီးပိုင်ဆိုင်ထားတယ်အတင်းလိုက်ဖွဲ့စည်းမှုကလည်းကောင်းတယ်လက်ရှ
vipassana တွေ ရောက်က လူကြီး တွေ နဲ့ သွား ကန်နေက မန် ခံ လို့ မျိုးပဲ အဲ့လို မျိုး တွေ ရှိ လာ လို့ ရှင်တယ် ကစား မားတွေ တော့က PR က ရှိ နေ တယ် ဆိုတော့ ညာ တော်မန် ကစား မား စစ်စစ် တယောက် လဲ ထင် တာ က တော့ ကျွန်တော် တို့ အနေ နဲ့ ဇန်နဝါရီ ပြောင်း ချိန် မှာ ခေါ် ယူ ပြစ် လိုက် မယ် လို့ တော့ မ ထင် ဘူး ကျွန်တော် တို့ စိတ် ဝင် စား တာ 2 ယောက် ပဲ ရှိ တယ် Jadon Sancho လို့ ရှင် ဒါ Jack Grealish Sancho ကတော့ လက် ရှိ မှာ ကြ နေ တဲ့ ခြေ သွင်း နေ ရ သူ့ ကို တန်း 100 ခန့် ဒီ ကုန်း မယ် ဆိုတော့ ဒါ လက် လွတ် ထား တယ် မေ့ ထား တယ် တော့ ဒါ forget about Sancho ပဲ ဆိုတော့ Grealish က တန်း 100 ပေးရင် ကျွန်တော် တို့ လာ ကို လာ မှာ Grealish က ပြောင်း ချင် တယ် ညီကတို့ အားလုံး သိ ပါ တယ် Grealish ပြောင်း ချင် တယ် လာ ချင် တယ် ဒါပေမဲ့ ဒီ ကစား မား မှာ ကျွန်တော် တို့ နှစ် သက် ရမယ် ခြေထောက်ချက်က သူ့ ကို ဘယ်လို ကလပ် အသင်း တွေက ပဲ စိတ် ဝင် စား နေ ပါစေ လက်ရှိ သူ ပေး ဆက် နေ တဲ့ ကလပ် အသင်း ပေါ် မှာ ဘယ်တော့ မှ ခြေသွင်း ကြောက် မ သွား ဘူး ဆိုတော့ ဒီလောက် ထိ ကောင်း မွန် တဲ့ ကစား မား တရား ကို ကျွန်တော် တို့ က နွေရာ ဒီ မှာ တန်း ဇန်နဝါရီ ပြောင်း ချိန် မှာ တန်း 100 ဆိုလဲ ခေါ် သင့် တယ် ဒါပေမဲ့ ကျွန်တော် ကလပ် အသင်း ခေါ် ပါ မလား ဆိုတော့ စောင့် ကြည့် ကြ မယ် ဆိုတော့ ညီ ကို တို့ အနေနဲ့ ဘယ်လို ထင် လဲ ကျွန်တော် ညာ တော်မန် ကစား မား တွေ ဖြစ် ပေါ်တော့ Mason Green ကို လက်ရှိ တုံး နေ တယ် ဒါပေမဲ့ တိုက်စစ်မှု စစ်စစ် ဖြစ် Mason Green ကို တုံး မယ် ဆိုလို့ ချင်း ညာ တော်မန် ကစား မား ဖြစ် က ကျွန်တော် တို့ ဒီ ဘသူ ကို တုံး လဲ Margaret Shu နဲ့ ဒီ Anthony Martial က ဒီ ပေါ်တော့ ဒီ switching play ကစား လို့ ရ ပြီ မဲ့ သူတို့ဒီမှာတရားကိုနားပေးရမယ်ဆိုတဲ့အခါမှာကျွန်တော်တို့တွေအမတ်တရားကိုထရာဝေးလာတော့ကျွန်တော်တို့တွေပေါ့နော်ဒီထရာဝေးလီကတော့အတန်နာကနေကျွန်တော်ကလပ်တွေကိုပြောင်းလာကြတာဟုတ်ပါပြီဆိုချာအနေနဲ့အသင်းကြီးမှာပွဲချောက်ခွင့်တွေပေးပါမလားယုံကြည်မှုတွေရရှိအောင်အတွေ့အကြုံတွေရရှိအောင်လို့ပရီးမီးယားလီဂ်လိုအသင်းကြီးမှာသူ့ကိုပွဲချောက်ခွင့်တွေပေးပါမလားဆိုတော့ပြီးလို့ရှင်ပယ်လီစရီဘူကတော့ကျွန်တော်တို့
ဒီကောင်ကပွဲတိုင်းကစားနဲ့မေဆန်ဂရင်းလိုမျိုးပေါ့နော်ပွဲတိုင်းပြီးခဲ့တဲ့ရာသီကလိုမျိုးပွဲတိုင်းကစားရဖို့လောက်တာပေါ့နော်ဒီကောင်ကပွဲတိုင်းကစားနဲ့မေဆန်ဂရင်းလိုမျိုးပေါ့နော်ပွဲတိုင်းပြီးခဲ့တဲ့ရာသီကလိုမျိုးပွဲတိုင်းကစားရဖို့လောက်တာပေါ့နော်ဒီကောင်ကပွဲတိုင်းကစားနဲ့မေဆန်ဂရင်းလိုမျိုးပေါ့နော်ပွဲတိုင်းပြီးခဲ့တဲ့ရာသီကလိုမျိုးပွဲတိုင်းကစားရဖို့လောက်တာပေါ
ဒီနေ့ကျွန်တော်တို့ဒီဇာမားတွေကိုအခွင့်အရေးကရနိုင်မလို့တော့မထင်မိဘူးဆိုတော့အပဲပြောပြောလက်ရှိမှာကျွန်တော်တို့ကပွဲစဉ်နိုင်ငံလဲအရေးကြီးနေတာဖြစ်တဲ့ဒီလိုမျိုးလူငယ်လေးတွေအသုံးပြုဖို့ဆိုတာကနည်းနည်းတော့အလံဝေးသေးတယ်ဒါပေမဲ့ကျွန်တော်တို့ရေးစောင့်ကြည့်ကြရမှာပါဆိုရှယ်အနေနဲ့တရမိုင်းပြောင်းရှုမှာငွေကြီးကလည်းကျွန်တော်တို့ကအများကြီးသုံးနိုင်မှာမဟုတ်ဘူးဗျာပြီးလို့ရှိရင်သ
ဒီကိစ္စကိုပြောရရင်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 ဒီကိစ္စကိုပြောရရင
sin bie la so lo ni kuro ni ne blue tin ne jino glad tin ga di bon lo champion league ga sai pu sia ma shi de twat twa ga ya bi so lo europa league shi de pyin phla bi shi de di bon lo di pyu lo shin yin di premier league shi de so de ga jino ga premier league ko a mya ji a yong sa ya de so lo a tin ji ni ne kwa tha da ko tat nan ni ma gap ne ya jino ga chu pan ne ni tha myu di ma jino lo ni ne တကယ်ပဲညာတော်မှကစားမတဲ့ကိုခေါ်ယူတင်လာလားမခေါ်ယူခဲ့ဘူးဆိုလို့ချင်းတော့လက်ရှိဒီကစားမလေးနှစ်ယောက်ဖြစ်တဲ့ပယ်လီစူရီနဲ့ထရာဝီတွေကတကယ်ရောကျွန်တော်ကလပ်တင်ကို improvement ဖြစ်အောင်ကျွန်တော်တို့ကိုခြေသွင်းနေပြတ်တာကစားပေးထားနိုင်ပါမလားဆိုတဲ့အကြောင်းအရာတွေကိုယူကရိုအနေနဲ့ဒါမှတ်ချက်ပေးသွားကြပါဒါ comment လေးမှာတော့ပေါ့ဆိုတော့နောက်တစ်ခုက defense ဒီဘောလုံးဝကို center mid center back ပါလုံးဝကိုကျွန်တော်ကလပ်တင်မှာလိုအပ်နေတဲ့ center back ဒါမြင် center back ဆိုတဲ့နေရာမှာကျွန်တော်တို့ကမျှော်မှန်းလို့ရတာနှစ်ခုရှိတယ် social အနေနဲ့ပဲကျွန်တော်တို့လက်ရှိမှာခေါ်ယူဖို့အတွက်အနီးကပ်ဆုံးစင်တာဘက်ဒီဒါဘန်ဝိုက်ပဲ Brighton team ကဘန်ဝိုက်ပဲကျွန်တော်တို့က40 50 60တော့တုံးလိုက်ဒီကစားမကိုရရတယ်စိတ်ချဒီကစားမကိုရရတယ်ဘာလို့လဲအဲ့လိုတုံးရလဲဆိုတော့ဇာမကခြေသွင်းလေးပြသထားတယ်ပြီးလို့ရှိရင်စာရုပ်တရံကလည်း2025ခုနှစ်လောက်ဒီချုပ်ဆိုထားတဲ့အနေထားမျိုးဒီမှာ Brighton team ကသူတို့ကြိုက်လို့လုံးပြလိုက်လို့ရတယ်ဆိုတော့လက်ရှိအနေထားမျိုးဒီမှာ60လောက်ဒီတုံးရင်တော့မှဒီကစားမကိုရရတယ်ဆိုတော့အခုလက်ရှိမှာဒီရဲ့ဥပမကနိုကိုလည်းခေါ်ယူဖို့အတွက်စိတ်မဝင်စားထားဘူးစိတ်မဝင်စားဘူးဆိုတော့က priority မဖြစ်တော့ဘူးလုံးဝဦးစားပေးမဟုတ်တော့ဘူးဆိုတော့ဘာလို့လဲဆိုတော့ဘိုင်းမြူနစ်တင်ကိုရောက်ရှိဖို့နှိစံနေတယ်။နောက်ထပ်တစ်ယောက်ဖြစ်တဲ့ဒီဂျူလီကွန်ဒီတို့ဘာလို့ဆိုလို့ချင်းလဲဒါစီဗီလာတင်ကနောက်ခံကစားမှာပေါ့ဒီကစားမကိုခေါ်ယူဖို့ကလည်းကျွန်တော်တို့ကစိတ်ဝင်စားထားတယ်။ဒါပေမဲ့လက်ရှိနေထားတွေက
tugu koi bu gale jono ruga kana nari bari bono abien nai sai wen zara ri bari dong ma shi bu sura ka jiro lashi ma lo ma asim bie bu jiro jono ruga lading go lashi yau ku di nau kang zama sisi di yau di ni sani la di pan wai be shi de jiro pan wai ga aman ni ke bia pri mia ri ma ata ja bi da champion shi ma ga za bu bi da england mi ma lo ma ata ja bi da ga za ma di yau ga yong kan ya bu sura ga ro totor li go khe yin lai me totor go kaung ni bia ကျွန်တော်တို့အနေနဲ့သူအနေနဲ့ရုံးကန်စရာကိုရှိမြန်မထင်ပါဘူး United တင်ကိုရောက်ရှိလာမယ်ဆိုလို့ချင်းကျွန်တော်ကလပ်တင်ကအမှန်တကယ်ဒီကစားမကိုခေါ်ယူဖို့စိတ်ဝင်စားနေတယ်အကယ်၍အမှန်တကယ်သာကျူးပန်းခဲ့မယ်ဆိုလို့ချင်းဇန်နဝါရီပြောင်းချိန်မှာနေဒီကစားမကရနိုင်ချေရှိတယ်ဗျဘာလို့လဲဆိုတော့ဒီကစားမကဒီကလပ်တင်ပြောင်းချိန်နေဆိုလို့အမှန်တမ်းပြောပြောင်းမှာပဲတူတယ်ဗျဘာလို့လဲဆိုတော့ United လို့တင်မျိုးဗျသူအနေနဲ့ကမပြောင်းမဖြစ်ပြောင်းမှာပေါ့ဟုတ်တယ်မလားဆိုတော့ကျွန်တော်တို့ကလပ်တင်ကလည်းအမှန်တကယ်ကျူးပန်းလာပြောင်းမှာပဲဆိုတော့ဒီကစားမကလည်းဇန်နဝါရီပြောင်းချိန်မှာအပြောင်းရွှေ့တစ်ခုလုံးမှာခြုံကြည့်လိုက်ရနိုင်တယ်အများဆုံးဒီတူပဲရှိတယ်တကယ်လဲကြနိုင်ချေရှိနေတယ်ကလပ်တင်းကလည်းအမှန်တကယ်ကျိုးပန်းရင်ဒါပေမဲ့ခက်တာကအိုရီဂနာဆူရှာပါဘာလို့လဲဆိုတော့ဆူရှာကပြောထားတယ်ကျွန်တော်တို့ကလပ်တင်းရဲ့နောက်တန်းမှာအည်သွေးပြည့်တဲ့ကစားမတွေရှိတယ်ဒီကစားမတွေနဲ့ဒီတရားတွေကိုဖျက်ဆီးလို့ရတယ်ဆိုပြီးတော့ပြောထားခဲ့တာညီကတို့မှတ်မိမယ်ထင်တယ်ဆိုတော့ကျွန်တော်ကအဲ့ဒီကိစ္စကိုစဉ်းစားပြီးတော့အိုရီဂနာဆူရှာကိုယ်တိုင်ကသူပြောတာကဟုတ်တယ်ကလပ်တင်းမှာအည်သွေးရှိတဲ့နောက်တန်းတွေရှိတာမှန်တယ်ဒါပေမဲ့ तू အဲ့ဒါတွေကိုထုတ်သုံးသလားအမှန်တကယ်ရောထုတ်သုံးသလားဒီပေါ်တော့သူကပဲနောက်တဲ့သူပြောခဲ့တယ်ဗျာပြီးခဲ့တဲ့နေ့တကတရားဥပမခဏကိုလိုချင်တယ်သူမရခဲ့ဘူးဒါပေမဲ့လက်ရှိမှာရတဲ့ကစားမတွေနဲ့ပဲတုံးမယ်ဒီကစားမတွေကကလပ်တင်းမှာရည်သွေးပြည့်တဲ့သူတွေပဲဆိုပြီးတော့ပြောထားတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကလပ်တင်းကဇန်နဝါရီပြောင်းချိန်မှာခေါ်ရင်တော့ပန်ဝိုက်ကိုရတယ်ဒါပေမဲ့ဆိုရှယ်ရဲ့လက်ရှိနေထိုင်ရာသူကခေါ်မယ်တော့မထင်ဘူးဆိုတော့ဘာလို့လဲဆိုတော့ဖီဂျုံကတော့ဒါဖီဂျုံနဲ့ဒီရူဂျူကတော့ခဏအခောက်ထားလိုက်လို့ရတယ်ဗျာလက်ရှိမှာ every buy ရှိမယ်ဒဏ်ရာတွေမကြခဏရချင်းနေတဲ့ကစားမတပွဲရတပွဲတကန်လို့ရှိရင်၃ပွဲလောက်နားတဲ့ကစားမ၃ပွဲလောက်နားတဲ့ကစားမပြီးလို့ရှိရင်ဒီဘလောဒီဘလောပြောရဲဆိုတော့ 20cm ရှိမယ်ခြေသွမ်းပြသပြီးတော့ကြောင်ထိုးခံရတဲ့ကစားမဗီဒါလင်တော့ရှိရဲအမားများပြီးတော့ဒီအမားများပြီးတော့ဒီပုံမှန်ပွဲထုတ်ခင်းနေရရှိနေတဲ့ကစားမဟယ်ရီမကွန်ရရှိရဲပေးရတဲ့တန်ချင်းနဲ့မတန်မင်းနဲ့ပုံမှန်ပွဲထုတ်ခင်းနေအသင်းကောင်းဆောင်လက်ပတ်ပါရယူထားတဲ့ကစားမနောက်တစ်ယောက်ရှိသေးတယ်ဗျဖိုဆူမန်ဆာဒါကျွန်တော်တို့ဒီတိတ်မျှော်လင့်လို့မရဘူးဒီကစားမတွေကပြီးလို့ရှိရင်လူရှော့ကလည်းပေါ့နော်ဟိုဘက်ချမ်းမှာအဲလက်ဂျယ်လက်ကစားကြီးကိုသူကလည်းအတွင်းမှာကစားနေတယ်ဗျညီကတို့ခဏလေးတွေ့ခဲ့ရကျွန်တော်တို့ဒီ3 pack နဲ့ကစားတဲ့ခါမှာလူရှော့ကအတွင်းကိုဝင်ကစားတာတွေ့ခဲ့ရတယ်ဆိုတော့ကျွန်တော်တို့ကလပ်တင်းနေတဲ့ Oligana Soja Blue Season မှာလေပေါ့ဇန်နဝါရီပြောင်းချိန်မှာဟုတ်တယ်ဗျာကျွန်တော်တို့ကဒီဘန်ဝိုက်ကိုခေါ်ယူဖို့တော့ကျူးပန်းလာလိမ့်မယ်ဘန်ဝိုက်ကိုခေါ်ယူဖို့တော့ကျူးပန်းလာလိမ့်မယ်ဒါပေမဲ့အကြိမ်အစမပြေခဲ့ဘူးဆိုလို့ကျရင်တော့ကျွန်တော်တို့ကခေါ်ယူဖို့တော့မရှိဘူးဒါပေမဲ့လက်ရှိမှာနောက်တန်းကလည်းမကွိုင်းရနဲ့လီနီလော့နှစ်ယောက်တည်းကိုပဲဆက်သွားလို့မရဘူးဗျာဘယ်လောက်ထိအားနေတယ်ဆိုတာကျွန်တော်တို့သိပြီးသား20 CB ကမကွိုင်းရနဲ့လီနီလော့တဲ့ကောင်းအောင်သူဗျာတပွဲတလီမှာပြတ်သားခဲ့ပြီးသွားပြီသူကစားခွင့်ရရှိခဲ့တဲ့ချိန်မှာအမှားမရှိဘူးဘာဘီလူကစားမမျိုးကိုထိန်းထားနိုင်ခဲ့တယ်ဆိုတာကတော်ဝင်စကီနဲ့တော့မရဘူးနီမာလူကစားမမျိုးကိုထိန်းထားနိုင်ခဲ့တယ်ဆိုတာကဘာလို့လဲဆိုတော့မြန်နေစကေးမှုရှိတယ်တော်တော်လေးကိုစထရက်ကောင်းနေဆိုတဲ့ကစားမတွေကိုသူဘလို့ထိန်းချုပ်နိုင်ခဲ့တယ်ဆိုတာညီကတို့အားလုံးသိထားပြီလားဆိုတော့ဒီကစားမကိုကျွန်တော်လုံးဝပွဲထွက်ခဲ့မပြီလားစဉ်းစားလို့မရဘူးကျွန်တော်အနေနဲ့တော့နောက်ကန်ကစားမတယောက်ဇမိုင်းပြောချင်မှမခေါ်ယူပြီဆိုကျွန်တော်စိတ်ဝင်စားဘူးဒါပေမဲ့လည်းဟုတ်တယ်ဖျက်တမ်းလို့ရတယ်ဒီကစားမနဲ့ဒါပေမဲ့သူကပွဲထွက်ခွင့်ပေးတဲ့လူကတော့ပွဲထွက်ပေးရမှာပဲလीဟုတ်တယ်မလားဆိုတော့ 20B ကလက်ရှိမှာပွဲထွက်ခွင့်နဲ့ထိုက်တန်ပြီးမယ်ပွဲထွက်ခွင့်ကိုလုံးဝမပေးဘူးလီနီလော့နဲ့မကွိုင်းရလီနီလော့နဲ့မကွိုင်းရလီနီလော့နဲ့မကွိုင်းရမှားလဲသူတို့မှန်လဲသူတို့ပဲဆိုတော့အခါကျတော့ဆူရှာကဘာလဲဆိုတော့ကျွန်တော်လုံးဝစုစဉ်းစားလို့မရဘူးတခါတလေမှာ 20B ကိုပွဲထုတ်ခဲ့တယ်ပြီးမယ်ပွဲမထုတ်ခဲ့ဘူးဗျာကျောဘက်တန်ရာကြီးရရှိနေတာတော့မှလင်းနီလော့လိုကစားမမျိုးကိုထုတ်တုံးထားတယ်ဆိုတော့ဆူရှာအနေနဲ့ဘလောက်တော့မှသူ့ရဲ့ကျန်တဲ့ကစားမတွေကိုအယုံကြည်မရှိတယ်ညီကတို့စဉ်းစားကြည့်လို့ရပြီဒါတောင်မှနော်ဒီဘယ်လိုပြောလဲဆိုတော့ PSG တင်တဲ့ပွဲစဉ်တော့ကကြည်ရတာသူ့အနေနဲ့မကွမ်းရမပါနယ်လို့ထည့်တာဖြစ်မြဲဗျမဟုတ်လို့ချင်းထည့်တော့ဘူးသီလာအာဆိုတော့ဆူရှာကဘာကြီးလုံနေလဲတော့ကျွန်တော်မသိဘူးသူ့ရဲ့သူနီးစင်းနေတော့သူရှိရယ်ဒါပေမဲ့လည်းကျွန်တော်တို့ကပုံအမှန်တကယ်ပွဲထုတ်ခွင့်ရတဲ့နေကစားမတွေ2ယောက်ရှိရယ်ဗျ3ယောက်ရှိရယ်ကျွန်တော်တို့ကလပ်တင်မှာလူရှော့ရယ် 20B ရယ်ဒိုနီဘန်တပည့်ရယ်ဆိုတော့ဒီကစားမ3ယောက်ကကြောင်ထိုးခါတဲ့ခံရတယ်ဆိုတော့ကျွန်တော်တို့ကလပ်တင်နေတဲ့ဆူရှာအနေနဲ့လုံးဝစန်တာဘက်တယောက်ကိုသူမခေါ်ချင်ဘူးဆိုလို့ချင်းတော့ 20B ကိုထုတ်သုံးမှရမယ်မဟုတ်ဘူးခေသူက 20B ကိုလည်းမယုံဘူးအာဒီကောင်တော့တပွဲတလီပဲခြေသွမ်းပြတာငါသူ့ကိုတိတ်ယုံလို့မဖြစ်ဘူးအမင်းကြလို့ထင်လို့ရှိရင်တော့နောက်ခံစားမတယောက်ကဝယ်မှကိုရမှာလင်းနီလို့နဲ့မကွမ်းရနဲ့ဆိုလို့ချင်းကျွန်တော်တရားဒီလုံးသွားလို့ရှိရင်မဖြစ်ဘူးဗျတိလာပြီးခဲ့တဲ့ယာဒီကကျွန်တော်တို့အနေနဲ့ဝယ်ချမ်းဖြစ်ခဲ့ပြီးမြဲလက်ရှိဒီယာဒီမှာအဆင်မပြေဘူးကလပ်အသင်း20ရဲ့လုံးကိုကအပြောင်းလဲတွေပြုလုပ်ထားတာကျွန်တော်ကလပ်တင်းကလည်းပြောင်းလဲမှရမယ်လက်ရှိမှာအမားတွေဇက်တိုက်ကျူးလို့နေတဲ့နောက်တဲ့လင်းနီလို့နဲ့မကွမ်းရနှစ်ယောက်လုံးကလည်းနှီးကွေးတယ်ဗျ 20B လောက်တော့မမြင်ဘူးဆိုတဲ့အနေအထားမျိုးဒီမှာမြန်တဲ့ဆန်နာဘက်တယောက်လိုအပ်တယ်ဗျဆိုတော့ကျွန်တော်တို့ကလပ်တင်းနေတဲ့ဆိုရှာကဇန်နဝါရီပြောင်းချိန်မှာသူကနောက်ခံကစားမစစ်စစ်တယောက်ကိုခေါ်ယူဖို့ PR ပေးမထားဘူးဆိုတော့သူ့အနေနဲ့ဒီကစားမတွေနဲ့ပဲဆက်သွားခြင်းပုံရတယ်ဆိုတော့လက်ရှိမှာ 20B ကိုသူထုတ်သုံးပါလားထုတ်မသုံးဘူးဆိုလို့ချင်းလေလင်းနီလော့နဲ့မကွမ်းရတာဆိုလို့ချင်းတော့ကျွန်တော်အများကြီးမမျှော်လင့်ရဘူးဆိုတော့ဘလူးမျိုးလုံနေဆိုတာကြုံဆောင်ကြည့်ရမယ်ဆိုတော့လက်ရှိနေထားတဲ့ရာကျွန်တော်တို့ကလပ်တင်မှာဇန်နဝါရီမှာအသင်းကနေပြောင်းရွှေ့သွားနေတဲ့ကစားမ2ဦး3ဦးရှိတယ်ဒါပေမဲ့ပြန်ဝင်လာမဲ့ကစားမကတော်တော်လေးကိုရှားနေတယ်ဘာလို့လဲအဲ့လိုပြောလဲဆိုတော့တိုက်စစ်မှုစစ်စစ်ကိုသူက Marshall Rashford Mason Greenwood ကို3ယောက်ကိုရာ sorry ဒီပေါ်တော့ Marshall Rashford Mason Greenwood Edison Cavani အထူးသဖြင့်က Rashford ကိုဘေးခောက်ထားလိုက်ဘာလို့လဲဆိုတော့သူကတောင်းပန်မှာကစားတာဖြစ်နေတဲ့ Edison Cavani Anthony Marshall Mason Greenwood ဆိုပြီးတော့သူက3ယောက်ကိုရာထားတာဆိုတော့တေးကြတဲ့သူ့အနေနဲ့နောက်ထပ်တစ်ယောက်ကိုလုံးဝမခေါ်ဘူးဒါစိတ်ချညီကတို့စိတ်ချကြည့်လို့ရတယ်
ညာတော့မှာကစားမှာမရနိုင်ဘူးဘာလို့လဲသူကတော့ခေါ်ချင်တဲ့ထားအောင်ဒါပေမဲ့စေးကြီးတယ်ကျွန်တော်အပြောင်းရှင်မှာလုံးဝအလူသုံးမှာမဟုတ်စေးချညူတော့ဆိုတော့နောက်ဆုံးတနေ့ရာရနိုင်တဲ့ကစားမတယောက်ဒီပန်ဝိုက်ပဲရှိတယ်ပန်ဝိုက်ကတော့ကျွန်တော်တို့ကလတင်ကစိတ်ဝင်စားနေတာဗျာဆိုတော့ပန်ဝိုက်ကစိတ်ဝင်စားနေတယ်ဆိုတဲ့အနေထားမျိုးဒီမှာကျွန်တော်ကလတင်ကပန်ဝိုက်ကိုတော့ကျွန်တော်အပြော
ဒီနေ့ကျွန်တော်တို့ကစာမားတစ်ယောက်ကိုကစားမားတွေဝင်လာဖို့ကနည်းတယ်ဗျလက်ရှိအနေထားတင်းနေရဆိုလို့ကျွန်တော်တို့ စမိုင်းပြောင်းရှိမှာကျွန်တော်တို့အသင်းစီကိုကစားမားတွေဝင်လာဖို့ကနည်းတယ်ဗျလက်ရှိအနေထားတင်းနေရဆိုလို့ကျွန်တော်တို့ညီကိုတို့အနေနဲ့ရောဒါလက်ရှိမှာကျွန်တော်ဒီ၃နေရာလေးကိုဒါကျွန်တော်တို့ကလုံးဝဦးစားပေးပြင့်မဲ့ပြကျွန်တော်ကတော့ဒါထင်ထားတယ်ဒါမင်းဒီမှာတကယ်အသင်းကြီးတွေကိုပြန်လဲတုံ့ပြန်ခြင်းနေဆိုလို့ကျွန်တော်ဒီ၃နေရာကကျွန်တော်တို့ရဲ့ဖြည့်မှရမယ်အဲ့ဒီနေရာမှာ၂နေရာကတော့
ပြောင်းလဲပဲကစားမတွေကိုပွဲပွားပါလို့ဒီရောင်းချပြီးတော့ဘသူတွေကိုဝယ်ယူတင်လဲပဲကစားမတွေကိုပွဲပွားပါလို့ဒီရောင်းချပြီးတော့ဘသူတွေကိုဝယ်ယူတင်လဲပဲကစားမတွေကိုပွဲပွားပါလို့ဒီရောင်းချပြီးတော့ဘသူတွေကိုဝယ်ယူတင်လဲပဲကစားမတွေကိုပွဲပွားပါလို့ဒီရောင်းချပြီးတော့ဘသူတွေကိုဝယ်ယူတင်လဲပဲကစားမတွေကိုပွဲပွားပါလို့ဒီရောင်းချပြီးတော့ဘသူတွေကိုဝယ်ယူတင်လဲပဲကစားမတွေကိုပွဲပွားပါလို့ဒီရောင်း
ီပါဆိုတော့ညီကုလိုနေနေကိုဘယ်လိုထင်လဲတမိုင်းပြောင်းရှူမှာအမှန်တကယ်ကစားမအများကြီးရောက်မလာမှာတော့သိကြတယ်ဆိုတော့တယောက်ပဲရောက်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေဘသူကိုခေါ်ယူတင်လဲဘယ်နေရာကိုအမှန်တကယ်အဲ့ဒီတယောက်အားဖြည့်တင်လဲနှစ်ယောက်ရောက်လာမယ်ဆိုလို့ရှိရင်တော့ဘယ်နေရာတွေအားဖြည့်တင်လဲဆိုတော့ကျွန်တော်တို့အနေနဲ့ဒါလေးတွေကိုညီကုလိုရဲ့အမြင်လေးကိုမှန်လေးမှာဝယ်ရောက်မှချက်ပြီးသွားကြပါဆိုတော့ကြည့်ကြည့်အားပေးခဲ့တဲ့ညီကုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာကျွန်တော်ညနေဗီဒီယိုလေးမှာတွေ့ကြပါမယ်နော်အားလုံးကိုကျေးဇူးပါဗျာ